မြန်မာနိုင်ငံမှာအာဏာသိမ်းစစ်အုပ်ချုပ်ရေးကောင်စီကစိုက်ဘာလုံခြုံရေးဥပဒေတရက်ကိုမကြခင်မှာထုတ်ပြန်မှုရှိပါတယ်။အင်တာနက်လူမှုကွန်ရက်ဆက်သွယ်ရေးစနစ်တွေကိုထိန်းချုပ်ပြီးကန့်သက်ချိုးဖောက်တဲ့သူတွေကိုအပြစ်ဒဏ်ပေးမဲ့ဒီဥပဒေကိုချက်ချင်းလက်ငင်အကောင့်ထဲပေါ်နိုင်ရေးအတွက်လိုအပ်တဲ့နည်းပညာဆိုင်ရာအထောက်အကူတွေကိုတရုတ်နိုင်ငံကနေမှာယူတင်သွင်းခဲ့ပြီးအင်တာနက်ဆက်သွယ်ရေးနဲ့ဝန်ဆောင်မှုလုပ်ငန်းကုမ္ပဏီတွေစီပေးပို့တက်ဆင်ခိုင်းနေပြီဖြစ်တယ်လို့ရန်ကုန်မြို့ကစိုက်ဘာလုံခြုံရေးကျွမ်းကျင်သူပညာရှင်တယောက်က VOA ကိုပြောပါရယ်မြန်မာဌာနမှဦးတန်းလွင်ထွန်းကဆက်သွယ်မေးမြန်းထားပါရယ်ရှင်cyber security law ပေါ့เนาะဒီ cyber နဲ့ internet ဒီလုံခြုံရေးဥပဒေအသစ်ထုတ်မယ်ဆိုတာကအခုဘယ်ချက်တွေအကြောင်းအခြေခံပြီးပြောနေရလဲဘယ်တော့လောက်မှအတည်ပြုမယ်လို့ပြောရလဲခင်ဗျဟုတ်ကဲ့ဒီအရေးကြီးတဲ့အခြေခံအချက်ကတော့အခုဒီ online မှာဒီ information အရန်နေပြန့်နေတာပေါ့เนาะအထူးဖြစ်ကျွန်တော်တို့ဒီ protest တွေမှာဟလာဒီဘလိုတွေဖြစ်နေတယ်ဟိုနောက်ဟိုတနေ့ကနေပြီးတော့มาဒီကောင်မလေးတနက်နေ့အပြစ်ခံရတာကိုကိုကွင်းကွင်းနဲ့ကြိုက်ပြီးတင်ပြတာတော့ပါတော့အဲ့ဒါမျိုးတွေကိုသူတို့ကဒါ stop လုပ်ချင်တဲ့သဘောရှိတာပေါ့နော်ဒီအခုဥစားဒီ draft ကို circulate လုပ်ထားတာ15ရက်နေ့ February မှာအတည်ပြုမယ်လို့ပြောထားပါတယ်15ရက်နေ့ February မှာတိုင်ကျွန်တော်အဲ့ draft ကိုကျွန်တော်တွေ့တယ်အဲ့မှာမြန်မာ cyber security law ပေါ့နော်အဲ့ဒါကစာမျက်နှာ3မျက်နှာ38မျက်နှာလောက်ရှိတယ်အဲ့တော့ဒီဟာကိုအခုလူတွေကြားထဲမှာလုပ်ငန်းရှင်တွေကြားထဲကိုဟိုနောက်ပြီးတော့ computer ကျွမ်းကျင်သူတို့ပညာရှင်တွေကြားထဲကိုဟိုဖြန့်ပေးလိုက်ပြီးတော့လာမယ့်15ရက်နေ့မှာအတည်ပြုပြီးထုတ်ပြန်မယ်လို့ပြောနေတယ်။အဲ့ဒီသတင်းကတော့အမှန်ပဲလားဘယ်လိုညွှန်ကြားချက်တွေလာတာလဲခင်ဗျ။အမှန်ပါတယ်ဒီအခုလောလောဆယ်ဒီ draft law ကိုဒီသူက circulate လုပ်ထားတာကတော့ internet service provider တွေ telecom provider တွေပြီးတော့ဒီ computer အဖွဲ့အစည်းတွေ computer အဖွဲ့အစည်းတော့မြန်မာ computer federation တို့မြန်မာ computer professional association တို့အဲ့ဒီဟာတွေကိုပို့ထားပြီးတော့ဒီ feedback ကို15ရက်နေ့မတိုင်ခင်ပြန်ပေးဖို့ဒီဟာကိုထောက်ခံတယ်ဒါမှမဟုတ်ဘယ်နေရာမှာပြင်သစ်နေပါ냐အဲ့ဒါမျိုး15ရက်နေ့မတိုင်ခင်မှာပြန်ပေးဖို့ဒီဟာ direction ပေးထားပါတယ်ခင်ဗျာဒါချက်ပေးထားဒါနဲ့โอเคဒါဟိုအဲ့ဒီဥပဒေထဲမှာပါတဲ့အချက်တွေကိုမသွားခင်မှာเนาะဟိုတခုကျွန်တော်တို့ဒီလူတွေကြားထဲမှာပြောနေတဲ့အချက်ပေါ့เนาะအဲ့ဒါကဟိုပါလဲဆိုတော့ဒီ internet နဲ့ပတ်သက်တဲ့ဒီဟိုဝန်ဆောင်မှုပေးနေတဲ့ဌာနတွေအဖွဲ့အစည်းတွေဒီဟိုလုပ်ငန်းကုမ္ပဏီတွေကိုတရုတ်ပြည်ကလာတဲ့ဒီကြားဖြတ်ဒီလိုဟိုလုပ်တဲ့ဟိုစောင့်ကြည့်တဲ့စက်တွေပို့ပေးထားပြီးတော့ဒါတွေကိုတက်ဆင်ဖို့ညွှန်ကြားချက်လာတယ်ဆိုတာကရောဟုတ်သလားခင်ဗျအာဟုတ်ပါတယ်အဲ့ဒါကတော့ဒီတရုတ်ပြည်ကလာတဲ့ firewall တွေပေါ့နော်ဒီ firewall တွေကို internet ဝန်ဆောင်မှုပေးတဲ့ company တွေပြီးတော့ဒီ telecom provider တွေပေါ့ဥပမာ Ooredoo Telenor အဲ့လိုဟာမျိုးတွေကိုသူတို့ကဒီလုံခဲ့တဲ့နှစ်ရက်လောက်ကစပြီးတော့ပို့ထားပါတယ်ပို့ထားပြီးတော့ဒီဟာတွေအကုန်လုံးကို15ရက်နေ့ February မတိုင်ခင် operational ဖြစ်ရမယ်လို့ညွှန်ကြားချက်ပေးထားပါတယ်ညွှန်ကြားချက်ပေးထားတဲ့အပြင်ကိုဒီ configuration လုပ်တဲ့အခါမှာလည်းဒီ draft cyber law ရဲ့ requirement နဲ့တခါတည်းတစ်ချီတညီတဲ့ညီစေဖို့ဒီဟာပြင်ဆင်ထားဖို့သူတို့ပြောပါတယ်ဥပမာဟို log တွေကိုတင်ထားမယ်ဆိုလို့ရှိရင်3နှစ်တစ်ခါတင်ရမယ်ဆိုတဲ့ဟာတို့ပါလို့အဲ့ဒါတွေအကုန်လုံးကပြင်ဆင်ဖို့တခါတည်းပြောထားပါတယ်အဲ့မှာအခုပြောသွားတဲ့တိုင်းမှာဟို firewall ဟိုဟိပေါ့နော်ဟို PC တွေဆိုတော့ဒါက software တွေကိုပြောတာလား hardware တွေကိုပြောတာလား hardware တွေပါ hardware တွေ okay သူကဘာတွေလုပ်နိုင်တာလဲအထူးသဖြင့်အဲ့လိုအဲ့ဒီဟို PC တွေကဒီဒီဟာဒီဟာတွေကတော့ latest technology firewall တွေဖြစ်တယ်အဲ့ဒါကဘာလုပ်လို့ရလဲဆိုတော့ဒီဥပမာကျွန်တော်တို့ internet မှာ traffic ရှိတာပေါ့နော်traffic ဆိုတာကျွန်တော်တို့ရိုးရိုးဟလာဒီကျွန်တော်တို့ဒီ Facebook သုံးတယ်ဆိုတော့ရိုးရိုး Facebook traffic ရှိတယ်ဒါပေမဲ့ဒီ Facebook traffic က encrypted လုပ်ထားတော့အထက်ဟာကိုကြည့်လို့မရဘူးဆိုတော့ဘယ်သူကဘာပို့နေလဲဆိုတာမသိနိုင်ဘူးကွာဒါပေမဲ့ဒီ latest technology firewall မှာဒီ deep packet inspection ဆိုတဲ့ features တွေပါတယ်အဲ့ဒါတွေကဒီ traffic ကိုအထက်ကိုအထိဝင်ကြည့်လို့ရတယ်ပြီးတော့ဘာ data တွေ transfer လုပ်နေလဲဆိုတာအကုန်လုံးကြည့်လို့ရတယ်ဆိုတော့ဒီ latest technology နဲ့သူတို့ဒီ internet ကိုထိန်းချုပ်နိုင်ဖို့ကြိုးစားတယ်လို့ကျွန်တော်မြင်ပါတယ်။အဲတော့အဲ့ထဲမှာအပြင်ကိုထပ်ပြီးတော့ညွှန်ကြားချက်ကဒီလို firewall နဲ့ဟို monitor လုပ်တယ်ပေါ့နော်စောင့်ကြည့်မယ်ပြီးတော့ data တွေကိုသိမ်းထားမယ်တစ်နှစ်အတွင်းသိမ်းထားပြီးတော့ဒါသိမ်းထားမယ်ဆိုရင်3နှစ်တောင်သိမ်းထားရမယ်ဆိုပြီးတော့ညွှန်ကြားတယ်ပြီးတော့အစိုးရကလိုအပ်လို့ရှိရင်ဒါသူတို့ကပေးရမယ်ပေါ့အဲ့ဒါတွေကိုမှန်ပါတယ်အစိုးရလိုအပ်ရင်တောင်းတာနဲ့ချက်ချင်းပေးရမယ်ဆိုတော့ဒီကောင်ကအဲ့လိုစီကံချက်ကအရင်တော့အောင်ရှိတာမရှိပါဘူးခင်ဗျမရှိပါဘူး
ဟုတ်ပြီအဲ့ဒါကအခုလောလောဆယ်ဘာတွေဖြစ်လာနေလို့အခုဒါကဒီ2ရက်3ရက်အတွင်းမှာဒါတွေဖြစ်လဲ။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့အပတ်တုန်းကဒါဆီယနာသိမ်းပြီးတဲ့နောက်ပိုင်းမှာတယ်လီဖုန်းဆက်သွယ်ရေးတွေရှော့ချဖြတ်တယ်။နောက်ပြီးတော့အင်တာနက်တွေနည်းနည်းလေး speed တွေညော့လာတယ်။ပြီးတော့ Facebook ကိုနဲ့တခြားအလိုဟိုလူမှုကွန်ရက်ကတဲ့အဟာတွေကိုပေါ့နော်ဒီဘက်ကနေပြီးတော့ဝန်ဆောင်မှုပေးတာရပ်ဖို့ဆိုပြီးညွှန်ကြားချက်တွေထုတ်တယ်။ဒါတွေနဲ့မလုံလောက်ဖြစ်နေအခုဒါထပ်ပြီးတော့ဟိုအခြေအနေကိုတော့ပို့ပြီးတင်းကျပ်ဆွေရဲဆိုတဲ့သဘောလားတခြားဘာရည်ရွယ်ချက်တွေရှိသေးလဲ။အဓိကတော့ဗျာဒီအခုအရင်တော့သူတို့လုပ်နေတဲ့ဟိုနီးတွေပေါ့နော်ဥပမာအင်တာနက်ကိုဖျက်ပစ်တာတော့အင်တာနက်တစ်ခုလုံးပိတ်ပစ်တာတော့နောက်ပြီးတော့ဒီအကုန်လုံးကိုဘန်ပစ်တာတော့ကြတော့ကျွန်တော်တို့ဗမာပြည်မှာရှိတဲ့ဟို business တွေကိုထိခိုက်စေတယ်လေဟိုအထူးသဖြင့် banking industry ပေါ့ကျွန်တော်တို့ရဲ့ဒီ banking industry ကအင်တာနက်ကို rely လုပ်လို့ပေါ့အဲ့ပေါ့ဟုတ်အင်တာနက်ပေါ်မှာအလုပ်လုပ်နေရတာဆိုတော့ဒီအင်တာနက်ကိုအကုန်လုံးပိတ်လိုက်ရင်ဘန်တွေအလုပ်မလုပ်ဘူးဆိုလို့ရှိရင်ပို့ပြီးတော့ issue တွေကပိုများလာမယ်လေဆိုတော့သူတို့အနေနဲ့ဒီဟာကို pin point လုပ်ပြီးတော့ block နိုင်မှုအတွက်သူတို့ဒီ facility တွေလိုရယ်ပေါ့နော်ဆိုတော့နောက်တစ်ခုကဒီ internet ပေါ်မှာဒီအထူးဖြင့် information ပြန့်လာအောင်သူတို့ကဒီဟာကိုဟို control လုပ်ချင်ထိန်းချင်တာပေါ့အထူးဖြင့်ဒီ fake news တွေပြန့်လာတော့နောက်ပြီးတော့ဒီလိုမျိုးတကယ်ဟို protest news တွေ abuse report တွေဒီလိုမျိုး online အနေနဲ့တက်တယ်နောက်ပြီးတော့ဒီနိုင်ငံသားကဒီဟို media တွေနဲ့ဆက်သွယ်ပြီးတော့ direct ဆက်သွယ်ပြီးတော့ဒီ information တွေကိုမပြတ်ပို့နိုင်နေတာတွေကိုသူတို့ control လုပ်ချင်ရှင်းပြောင်းနေ information flow control လုပ်ချင်တဲ့သဘောရှိတယ်ဒါပေမဲ့အဲ့လို control လုပ်တဲ့အခါမှာဒီဘက်ကနေပြီးတော့ side effect တွေမဖြစ်စေဖို့အတွက်ဒီလိုမျိုး technology ကိုလဲရခြင်းဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီသူတို့ internet ကိုပိတ်ချလိုက်လို့ရှိရင်ဗမာပြည်ကဘန်နေတော်တော်များများအလုံးမလုံးတော့ဘာလို့ဆိုတော့ဗမာပြည်ကဘန်နေတော်တော်များများသူတို့ရဲ့ infrastructure Amazon တို့ဒီ Huawei တို့ဒီ Microsoft တို့ရဲ့ cloud တွေပေါ်မှာတင်ထားတာဆိုတော့ဒါတွေအကုန်လုံးဖျက်လိုက်လို့မရဘူးဆိုတော့သူတို့အနေနဲ့ဒီနီလောင်းကိုသွားတာဖြစ်တယ်ဟုတ်ကဲ့ဆိုတော့ပြောတဲ့အထဲမှာ Huawei ဆိုတာလည်းပါတယ်အခုဟိုလက်တော်ဒီ internet ဝန်ဆောင်မှု company တွေကိုပို့ပို့ပေးထားပြီးတော့15ရက်မတိုင်ခင်အပီးတက်ရမယ်ဆိုတဲ့စက်တွေကလည်း firewall စက်တွေကလည်း Huawei ရစက်တွေလို့ပြောတယ်ဟုတ်တယ်နော်အဲ့ဒါတော့ကျွန်တော်တို့လည်းကြားပါတယ်ဒါပေမဲ့ confirm တော့ကျွန်တော်တို့သိချာမသိရသေးပါဘူးဒီလိုပဲဟိုဒီ industry ကလူတွေအချင်းချင်းပြောကြတာပေါ့နော်သူတို့တရားတော့ Huawei ကလာတဲ့ device တွေဖြစ်တယ်လို့ပြောပါတယ်ဟုတ်ကဲ့အဲ့တော့ပြီးခဲ့တဲ့ရက်ပိုင်းပေါ့နော်အဲ့တုန်းကတရုတ်ပြည်ကလေးမြန်နေ5စီးလောက်ဆင်းလာပြီးပစ္စည်းတွေချတယ်ပါညာဆိုတဲ့သတင်းတွေကဆက်ဆက်နိုင်လားဆက်ဆက်နိုင်ပါတယ်ဖြစ်နိုင်ပါတယ်ခင်ဗျဟုတ်ကဲ့ကိုကဒါတလောရောက်ရှိလာတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့တဘောကဒါပြန်ချုပ်ရမယ်ဆိုလို့ရှိရင်ဒါအခုလောလောဆယ်ဒီအင်တာနက်ဝန်ဆောင်မှုကုမ္ပဏီတွေကိုဒီ cyber security law ဆိုတဲ့ဇာမျက်နှာ38မျက်နှာရှိတဲ့ဥပဒေမူကြမ်းကိုပေးပို့ပြီးတော့ဒီကိစ္စတွေကိုသုံးသပ်ဖို့ပြီးတော့ဟိုဒီကိစ္စနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့အကြောင်းကြားဖို့15ရက်နေမတိုင်ခင်ပေါ့နော်အဲ့ဒီမတိုင်ခင်မှာလည်းဒါကဥပဒေအကြောင်းအရာနောက်တစ်ခုကလည်းဒါဆိုလိုအပ်တဲ့ထိန်းချုပ်နိုင်စွာရှိတဲ့ဆက်ပစ္စည်းတွေကိုမဖြစ်မနေတတ်ရမယ်ဆိုပြီးပြို့ထားပြီးပြီဆိုတော့ဒါကဒါနှစ်ဖက်ပြိုင်သူဟိုအချင်းကိုက်ပြီးလုပ်နေကြတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်အခု cyber security law ဆိုတဲ့အထဲမှာပါတဲ့ဟိုဥပဒေပေါ့နော်ဥပဒေထဲမှာပါတဲ့အရေးကြီးတဲ့အချက်ကလေးကျွန်တော်နည်းနည်းဆွေးနွေးခြင်းတယ်အဲ့တော့ဟုတ်ကဲ့ဒီအရေးကြီးတဲ့အချက်ကလေးတွေမှာဟိုကျွန်တော်လည်းအကျန်းတော့ဖတ်ကြည့်လိုက်တယ်ဖတ်ကြည့်လိုက်တဲ့အခါကျတော့ဒါဒီဝန်ဆောင်မှုကုမ္ပဏီတွေအပေါ်ကိုကန့်တတ်တဲ့အချက်ကဒါဟို license တွေပြန်လျှောက်ရမယ်နောက်ပြီးတော့သူစိုးစိုးကပြောတဲ့ဒီသူတို့ပြောတဲ့ထိန်းချုပ်မှုတွေပေါ့နော်ဒီကိစ္စတွေကိုသုံးနဲ့ထိန်းသိမ်းထားရမယ်ဟိုအချက်အလက်တွေကိုပေါ့နော်ဒါစောင့်ကြည့်ရမယ်ဆိုတော့ဒါပြင်တခြားထူးခြားခြားဘာပါသေးလဲဒါဝန်ဆောင်မှုကုမ္ပဏီတွေအပေါ်ကိုတင်းကျပ်တဲ့ကိစ္စပေါ့နော်အဲ့ဒါဘာတွေပါသေးလဲဒီဝန်ဆောင်မှုကုမ္ပဏီတွေနေမဟုတ်ဒီ access ပေါ်မှာလဲသူကတင်းကျပ်တာပေါ့နော်ဒီလူတိုင်းရဲ့ information ကိုသိရမယ်ဒါပေမဲ့သူတို့လုပ်တဲ့ပုံစံကဘာလဲဆိုတော့ဒီ service provider တွေနဲ့အနေနဲ့ကသူတို့ရဲ့ service ကိုသုံးနေတဲ့လူရဲ့ information detail ကိုအကုန်လုံးသိထားရမယ်ပြီးရင်ဒီ information ကိုသူတို့ provide လုပ်ရမယ်ဆိုတဲ့သဘောကိုတက်ရောက်အထူးဖြင့်သူတို့ရေးထားတဲ့အထဲမှာဒီထဲမှာဟိုတခုဆိုလို့ရှိရင်သူတို့ကပိတ်ဆိုတာနဲ့ချက်ချင်းပိတ်ရမယ်ဘာ reason မှပေးလို့မရဘူးဘာဟို business exemption မှာတောင်းလို့မရဘူးဆိုတော့သဘောမျိုးလည်းရှိတယ်နောက်တစ်ခုကဟို practical မကြတဲ့ဟာတော်တော်များများကဘာလဲဆိုတော့ server ကိုသူတို့ပြောတဲ့နေရာမှာပဲထားရမယ်ဆိုတော့တကယ်လို့ကျွန်တော်တို့ Google တို့ Facebook တို့သွားပြီးတော့ဒီနေရာမှာလာထားပေးလို့သွားပြောလို့လည်းမရဘူးလေသိရမလားအဲ့တော့ကျွန်တော်တို့နောက်တစ်ခုကဟို cloud service provider တွေအနေနဲ့လည်း cloud service တွေကိုဗမာပြည်မှာပေးလို့မရတော့ဘာဖြစ်လို့လဲဆိုတော့စားတဲ့ထားတဲ့ server ကဒီအပြည်တွင်းမှာသူတို့ပြောတဲ့နေရာမှာပဲထားရမယ်ဆိုတော့ဆိုရှင်းပြောရင်တော့တော်တော်ကြီးတော့မကိုက်ညီတဲ့မစီလျော်တဲ့ဥပဒေ
မူကြမ်းလိုမျိုးဖြစ်နေပါတယ်ခင်ဗျာ။အော်ဒါအင်ဒီဟိုတရုတ်ပြည်မှာရှိတဲ့ဥမာ data တွေကိုသူတို့က country control ပေါ့နော်နိုင်ငံထဲမှာပဲ control လုပ်လိုက်တယ်ဆိုတဲ့ပုံစံမျိုးဖြစ်နေတာပေါ့ဒါ cloud နေနဲ့ဟိုတခြားတကယ်ကမ္ဘာအနှံ့မှာရှိတဲ့ global အဲ့လို storage မှာထားတာမဟုတ်ဘဲနဲ့ဒီ data တွေအကုန်လုံးကိုဒီနိုင်ငံကကနေပြီးတော့ control လုပ်မယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့မှန်ပါတယ်ခင်ဗျာမှန်ပါတယ်မှန်ပါတယ်ဆိုရှင်းတဲ့ data ကိုဗမာပြည်ထဲမှာပဲထားရမယ်တကယ်လို့ဒီလိုအပ်ရင်ဒီ data ကိုလည်းဗမာပြည်တွင်းမှာပဲသူတို့သိမ်းပိုက်မယ်ဆိုတဲ့သဘောမျိုးကိုတက်ရောက်ပါတယ်ဟုတ်ကဲ့အဲ့တော့စစောကပြောတဲ့အထက်မှာနောက်တစ်ခုကပါလဲဆိုတော့လူတွေရဲ့အချက်လက်တွေအကုန်လုံးဟိုတိထားရမယ်ဆိုတော့ဒါဟိုနောက်ပြီးတော့ကျွန်တော်ဆက်ဖတ်ကြည့်လိုက်တဲ့အခါကျတော့လေအကောင့်တူတွေပေါ့နော်အဲ့အကောင့်တူတွေလောက်တာအစအရေးယူနိုင်တယ်ဆိုတဲ့ပုံစံမျိုးသူရေးထားတယ်လေပြည်တံတွေအချင်းနဲ့ဆိုလို့ရှိရင်လေဟိုတခြားဟိုပုံမှန်66ပေါ့နော်ဒီဂါကြီးနဲ့တဲပို့ပြီးတော့အသေးစိတ်လာတာတွေ့ရတယ်အထူးသဖြင့်ဆိုရင်လူတယောက်ချင်းစီကိုပဲဟိုမှာအဖွဲအစည်းတစ်ခုကိုထိခိုက်အောင်ရေးတာတို့ဟိုလိမ်မှုကိစ္စဟာတွေကိုတင်တာတို့ဟိုသွေးကွဲအောင်လုပ်တယ်ဆိုရဲဆွဲဆွဲချက်မျိုးနောက်အကောင့်တူပေါ့နော်အဲ့ဒါမျိုးတွေကအစားထောင်နှံ3နှစ်တည်းကြာမယ်တို့အဲနောက်ပြီးတော့ဒီတံငွေလည်း300လောက်ရှိမယ်နဲ့တူတယ်အဲ့ဒါမျိုးတွေပါကြာတွေ့တယ်ဆိုတော့ဟိုတခြားဒီတဲ့ပို့ပြီးတင်ချက်တဲ့တခြားဟိုထူးခြားတဲ့အချက်လေးတွေရောရှိတယ်အဲ့ဒါလေးတွေချက်တော့ထောက်ပြပါအောင်ကျွန်တော်လည်းအကြံပြင်းမဲ့ဖတ်ရတယ်ဆိုတော့လေဟုတ်ဟိုကျွန်တော်လည်းအကြံပြင်းမဲ့ကျွန်တော်လည်းဖတ်ထားတာပါဒါပေမဲ့ဒီဟိုပြဿနာကဘာလဲဆိုတော့တို့ကဒီအခုအကောင့်အထူးဖွင့်တာတို့ဟဲ့လားအွန်လိုင်းပေါ်မှာ post တင်တာတို့တို့ကပြဿနာရှာနေတယ်ဆိုတော့ဥမာအွန်လိုင်းပေါ်မှာ post တင်တယ်ဆိုလို့ရှိရင်ဟိုတို့ဆွဲချက်ချတဲ့ဟာနဲ့ညှိတယ်လေပြန်လာဥမာ66ကကြီးဆိုလို့ရှိရင်66ကကြီးရဲ့လူတယောက်ကိုသိစော်ကားတယ်ဆိုတော့မှသူ့ကိုထိခိုက်တယ်ဆိုတော့မှညိတာဒီဟာကကျတော့ blanket လိုမျိုးဖြစ်သွားတယ်သူတို့နဲ့မစီလျော်တဲ့ဟာကိုတင်တယ်ဒီဟာကိုတင်တဲ့အတွက်ဖမ်းတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်အကိုအဲ့တော့ဒါအကောင့်တူရှိနေတယ်ဆိုတော့လည်းမြင်တယ်ဆိုလို့ရှိရင်လည်းဒါအကောင့်တူလုပ်မှုနဲ့အရေးယူခံရမယ်မှန်ပါတယ်မှန်ပါတယ်ဥမာကျော်လာကျွန်တော်တို့ကဗျာအခုဒီဟိုဒီဆန္ဒပြတဲ့အကြောင်းတွေတင်နေတယ်ဒါပေမဲ့ကိုအကောင့်ကနေမတင်ကျွန်တော်အကောင့်တစ်ခု create လုပ်ပြီးကိုယ့်အကူတင်လိုက်တယ်ဒါပေမဲ့အဲ့ဒီဟာကိုတို့ကတိသွားတယ်ဆိုလို့ရှိရင်ဒီဥမာ internet connection အရာတို့ lock တဲ့အရာကျွန်တော်အိမ်ကနေပြီးတော့ဒီဟာကို access လုပ်တယ်ဆိုလို့ရှိရင်တို့အနေနဲ့ကျွန်တော်ကလာဖမ်းပြီးတော့အကောင့်အတူလုပ်မှုနဲ့ကျွန်တော်ဟိုတရားစွဲလို့ရတယ်ပေါ့ဟုတ်ကဲ့အဲ့တော့အခုဒီဟာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်တို့နောက်ပြီးတော့ဒီဝန်ဆောင်မှုပေးနေတဲ့ company တွေအနေနဲ့ရောဘယ်လိုတုံ့ပြန်ကြမယ်လို့ကြားလဲဟိုတုံ့ပြန်တာရောမထွက်သေးဘူးပေါ့နော်ဘလိုတွေဝေဖန်ပြောဆိုနေတာရှိတယ်တော့မြန်မာ IT industry ကလူတော်တော်များများရောဒီဟာကိုအားလုံးစန့်ကျင်ကြပါတယ်အထူးသဖြင့်ဒီတရားမဝင်တဲ့အစိုးရပေါ့နော်ကျွန်တော်တို့လက်မခံတဲ့စစ်အစိုးရအပြဌာန်းတဲ့ဥပဒေမို့လို့အားလုံးကတညီတညွတ်ထဲခန့်ကွက်ကြပါတယ်ဒါပေမဲ့မြန်မာ computer federation လို့မျိုးမြန်မာ computer federation ကတော့အစိုးရရဲ့လမ်းစဉ်ကိုလိုက်ဖို့ရှိပါတယ်သူတို့ကတော့ဒီဟာကိုကန့်ကွက်မှာလည်းမဟုတ်ဘူးသူတို့ဒီဟာကို endorse လုပ်ပေးဖို့ရှိပါတယ်ခင်ဗျမြန်မာအထူးဖြင့်မြန်မာ computer federation ကဒီအစိုးရတော်တော်များများ CEC တွေပေါ့နော်မြန်မာ computer federation ရဲ့ EC တွေကဒီအစိုးရနဲ့ပတ်သက်ပြီးတော့ project တွေယူပြီးတော့လုပ်နေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကအစိုးရကိုလွန်ဆန်နိုင်လိမ့်မယ်လို့လည်းကျွန်တော်တို့မထင်ဘူးနောက်ပြီးတော့ IT industry ကိုလည်းသူတို့တကယ် represent လုပ်လိမ့်မယ်လို့ကျွန်တော်တို့မထင်ပါဘူးခဗျ။အဲ့တော့ဒီဝန်ဆောင်မှုပေးနေတဲ့နိုင်ငံခြားကုမ္ပဏီတွေရောဥပမာအဖြစ် Telenor တို့လို့ခုဒီ Telco ကုမ္ပဏီတွေပေါ့အဲ့ဒါတွေကရောဘယ်လိုပြန်ပြီးတုံ့ပြန်မယ်ထင်လဲ။ကျွန်တော်ထင်တာတော့သူတို့ရဲ့ဒီ public engagement ဟို policy နဲ့သူတို့သွားမယ်ထင်ပါတယ်။သူတို့ရဲ့မိခင်ကုမ္ပဏီတွေကိုသူတို့ပြန်မေးပြီးတော့ဒီဟာကိုဆက်ပြီးတော့ follow လုပ်မလားမလုပ်လားဆိုတော့သူတို့ပြန်ပြောမှာပေါ့နော်ဒါပေမဲ့ကျွန်တော်ထင်တာတော့ Telenor တို့ Ooredoo တို့ကတော့ဒီဟာကိုထောက်ခံလိမ့်မယ်လို့မထင်ဘူးဒါပေမဲ့သူတို့ထောက်ခံကမထောက်ခံဒီဟာကဥပဒေအနေနဲ့ကတော့ဖြစ်လာမှာပဲအဲ့တော့ဒီဥပဒေကြီးကလည်းဒါပေမဲ့ဟိုကြည့်ရတာကနေချင်းညချင်းဆွဲလိုက်တဲ့ဥပဒေတော့မဟုတ်ဘူးလေဟိုကြည့်ရတာတော်တော်လေးကိုဟိုနိုင်ငံတကာတခြားကိစ္စဟိုတေးချဆွဲထားပြီးတော့မှအခုထုတ်ပြရတယ်ဆိုတဲ့သဘောလားအရင်တော့ဒီဥပဒေအကြောင်းကြားဘူးလားအဲကျွန်တော်တို့ကြားဘူးလားအဲ့တော့လုံးခဲ့တဲ့နှစ်နှစ်လောက်ကဒေါန်ဆန်းစစ်ကြီးအစိုးရလက်ထက်မှာဒီ Roland Berger ဟို consulting ကနေပြီးတော့အဆင့်ဒီဟိုကျွန်တော်တို့ပမာပြည်ရဆက်သွယ်ရေးဝန်ကြီးဌာနကိုဒီ Singapore company TPC consulting နဲ့ချိတ်ပြီးတော့ cyber security law draft ကိုရေးခိုင်းခဲ့ပါတယ်အဲ့ဒီမှာ TPC ကရေးပေးတဲ့ draft law ရှိပါတယ်အဲ့ဒါကတော့ Singapore က cyber security law နဲ့တော်တော်ကြီးကို similar ဖြစ်ပါတယ်သူတို့ကအဲ့ဒီ draft ကိုပေးတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီဘက်က MODC ကဒီဟာကို
di pemahami masih ada tadi penyiasat ni umiawi video komen down ni puno dia komen dan feedback down ni kama di Singapura law pemahami ni daya di macam sahaja tu ya tu jauh mulu dia awam tahun ni mana dia awam guide ni ni betul video di pemahami law tu formulai law tu supaya macam macam juga mari kalau ini cuma MOTC ni TPC ni jadi sekarang ni ada video macam macam down ni mari dia pikir juga mari macam macam ni di law jenaruh dia awu yang bi enak melakukan sebilo ini dia luwe jenaruh sejawa le dia awu Obama sebilo account he pula panjang sebab betul bau tapi macam aku dia bayar tuan jam di ni mah bukan jenaruh di draft tu yang biro terlalu sebab jenaruh yang tu yang okay. Ada aku di ni dia terlalu dek mujang bau nadi mujang ah yang singkup masih cyber security law ni terolisen ni lu jolu yang bau lola. Okay terolisen mah le terolisen mah sebab requirement betul di ho regulatory bayar atau lesen mana, tapi memang dibaca intrusive oza di surveillance bayar atau dapat mampir teh daru jenom ni mana kena. Okay, taka aku kongsi ni ada dah ni, si cok ok cok ini kongsi kan ni biar tanya ni sura kongsi ni tu ye ho di abjad yang cuman mulu baru arah dia teh di bawah mampir biar teh daran ni. No, mama lek mak mama. Okay, aduh, di kesan apa tu? Biar terus suni wo tamat hari jeka berol eh, biar jauh bang. Arah di berus. Sengaya February bah, terus wah. Tiaw nausong tapi lo, sengaya mati ni nausong tapi lo poh melu biar tawar. Okay, kena. Jesus dia mana kena? No, di aduh, dah solution. No, jenaruh di apa ini tu? Ma baris sepi lam ni, sura jenaruh jia mabo no. Mama lek kena. Di jenaruh mianaroh sengaya ni naupai ma, pama di dia ni biar. VPN ni jauh itu ada, Facebook bawa itu ada, orang memang oh yau dalih melu jenuh Myanmar. Tapi lo lihat lo terus di device dia aktif hilawi solusi, no sabi tengah cuci mau. Bila sih jenuh Myanmar di online mah aktif hilai luar, online mah dream pilih luar, di apa kah lah melu jenuh Thailand kena. Okay, jadi bawa kena, jenuh nama tapi satu Myanmar bawa, no. Okay, bawa kena jadi bawa.